မြစည်းမပိတ်တယ်များအားလုံးပဲမင်္ဂလာပါခင်ဗျာဇန်နဝါရီလ1ရက်မြစည်းမ News Hour မြစည်းမသတင်းအစီအစဉ်ကနေကြိုဆိုပါရစေကျွန်တော်ခန့်ရီပါအခုတင်ဆက်ပေးမယ့်သတင်းတွေကတော့ရှမ်းမြောက်ကမိုင်းငုံမြို့ကိုတိမ့်ပိုက်ထားနိုင်ပြီလို့ TNL အသိပြုတဲ့သတင်းရခိုင်တပ်တော် AA ကစစ်တပ်စခန်းကိုတိမ့်ပိုက်ပြီးတဲ့နောက်မြန်မာစစ်သား150ကျော်အိန္ဒိယဘက်ကိုထွက်ပြေးနေတဲ့သတင်းစစ်ကောင်စီစစ်ရှုံးနေပြီလို့ KIO ဥက္ကဋ္ဌနှစ်သက်ကူမိန်ကွန်းမှာပြောတဲ့သတင်းနဲ့ဖြစ်လာနိုင်တဲ့စစ်ပွဲအတွက်ပြင်ဆင်ဖို့မြောက်ကိုရီးယားစစ်တပ်ကိုဂင်ဂျုံအန်အမိန့်ပေးတဲ့သတင်းပါဝင်အခြားအရေးကြီးသတင်းတွေနဲ့စိတ်ဝင်စားဖို့ရသတင်းတွေကိုတင်ဆက်ပေးသွားမှာပါ။ပထမဆုံးသတင်းတစ်ပုဒ်အနေနဲ့ရှမ်းမြောက်ကမိုင်းငုံမြို့ကိုတိမ့်ပိုက်ထားနိုင်ပြီလို့ TNL အတည်ပြုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ရှမ်းပြည်နယ်မြောက်ပိုင်းကြောင်မဲမြို့နယ်မိုင်းငုံမြို့ကိုတိမ့်ပိုက်ထားနိုင်ပြီလို့တန်းတပ်တော် PSLF TNL ပြောခွင့်ရသူဒုတိယဗိုလ်မှူးကြီးတိုင်းကျော်ကဇန်နဝါရီ1ရက်နေ့မနက်ပိုင်းမှာမျိုးစီမကိုအတည်ပြုပါရတယ်။မိုင်းငုံမြို့မှာမနေ့ကဒီဇင်ဘာ31ရက်နေ့မနက်ပိုင်းက TNL နဲ့စစ်ကောင်စီတပ်တို့နှစ်ဖက်တိုက်ပွဲပြင်းထန်ပြီးတဲ့နောက်ညပိုင်းမှာမြို့ကိုသိမ်းပိုက်ထိန်းချုပ်ထားနိုင်တာဖြစ်တယ်လို့ TNL ကပြောပါတယ်။ဟုတ်ကဲ့ငွေရပင်းနဲ့နေဖြစ်တယ်။မိုင်းငုံမှာတော့ဒီမြို့ထမှာတော့တခုပဲရှိတယ်။မြို့ဘက်ကတော့ဒီခုလုံးကမြို့ကိုထိုင်ထားပြီးသားဖြစ်တယ်။ဆက်ပါကတော့တော်အကုန်လုံးဆုတ်ကြောင်းပေါ့။ဒါကတော့ TNL ဒုတိယဗိုလ်မှူးကြီးတိုင်းကျော်ကမျိုးစိမကိုပြောသွားတာပါ။မိုင်းငုံမြို့ဟာကြောင်မဲမြို့နယ်မှာတည်ရှိတဲ့မြို့နယ်ခွဲစဉ်မြို့နယ်3ခုအနက်တစ်ခုအပါအဝင်ဖြစ်ပြီးတော့ကြောင်မဲမြို့ရဲ့အရှေ့မြောက်ဘက်9မိုင်ခွန့်အကွာမှာတည်ရှိပါတယ်။ကြောင်မဲမြို့နယ်မှာကြောင်မဲမိုင်းငော့မိုင်းလုံမြို့နယ်ခွဲ3ခုရှိပါတယ်။အဲထက်ကမှမိုင်းလုံမြို့ကို TNL ကထိုးစစ်ဆင်တိုက်ခိုက်သိမ်းပိုက်ထားပြီးတော့မိုင်းငော့မြို့ဟာဒုတိယမြောက်သိမ်းပိုက်ခံလိုက်ရတဲ့မြို့ဖြစ်ပါတယ်။လက်ရှိကြောင်မဲမြို့မှာလည်းစစ်ရေးအခြေအနေတင်းမာနေပြီးတော့စစ်ကောင်စီတပ်ရဲ့လက်နက်ကြီးပစ်ခတ်တာတွေလည်းဆက်တိုက်ရှိနေတယ်လို့ TNL ဒုတိယဗိုလ်မှူးကြီးတိုင်းကျော်ကပြောပါတယ်။စစ်ကောင်စီတပ်ဟာမိုင်းငော့မြို့ချုံတစ်ကျေးရွာချုံဟောင်းကျေးရွာအနီးတစ်ဝိုက်ကိုဝိုင်တွဲနဲ့18ကြိမ်ဘုံသီး84လုံးပစ်ခတ်တိုက်ခိုက်ခဲ့တယ်လို့လည်း TNL ကဒီဇင်ဘာ31ရက်နေ့ညပိုင်းမှာထုတ်ပြန်ထားပါတယ်။ဒါပြင်မိုင်းငော့မြို့အတွင်းကိုတိုက်ခိုက်ရေးဂျက်လီရင်နဲ့နှစ်ကြိမ်လာရောက်ပစ်ခတ်တိုက်ခိုက်ခဲ့တယ်လို့လည်းသိရပါဗျ။ဒါပေမဲ့စစ်ကောင်စီတပ်ရဲ့ပစ်ခတ်တိုက်ခိုက်မှုကြောင့်မိုင်းငော့မြို့မန်တုံရက်ကွက်နဲ့ဈေးရက်ကွက်မှာရှိတဲ့လူနေအိမ်3လုံးကြီထိမှန်မိလောင်ခဲ့ပါဗျ။ဒါပြင်ဒီကနေ့ဇန်နဝါရီ1ရက်မနက်မှာလည်းစစ်ကောင်စီတပ်ကလေကြောင်းတိုက်ခိုက်မှုဆက်လက်လှုပ်ဆောင်နေတယ်လို့မိုင်းငော့မြို့ဒေသခံတွေကလူမှုကွန်ရက်မှာရေးသားချပါဗျ။ TNL ရဲ့12ဆက်ခွန်စစ်စင်ရေးစတင်ခဲ့တဲ့အောက်တိုဘာ28ရက်နေ့ကနေစတင်ပြီးတော့ဒီကနေ့ဇန်နဝါရီ1ရက်နေ့ထိရှမ်းပြည်နယ်မြောက်ပိုင်းမှာသူတို့လှုပ်ရှားနေမြေအတွင်းကစစ်ကောင်စီတပ်ရဲ့တပ်စခန်း80ကျော်ကိုသိမ်းပိုက်ထားတာပါ။ဒါပြင်သိမ်းပိုက်ထားတဲ့မြို့တွေမှာမိုင်းငော့မြို့အပါအဝင်နမ်ခမ်းမြို့နမ်ဆန်မြို့နမ်မတူမြို့မုံတုံမြို့နဲ့မိုင်းလုံမြို့စတဲ့မြို့6မြို့ကိုလည်းတိုက်ခိုက်သိမ်းပိုက်ထားပါရခင်ဗျာ။ဆက်လက်ပြီးတော့ရခိုင်တပ်တော် AA ကစစ်တပ်စခန်းသိမ်းပိုက်လိုက်ပြီးတဲ့နောက်မြန်မာစစ်သား150ကျော်အိန္ဒိယဘက်ထွက်ပြေးတဲ့တရင်ကိုတင်ဆက်ပေးပါမယ်။ဒီတဲ့ရင်ကြောင့်အပြည့်စုံကတော့မြစည်းမိုင်ဝိုင်းတော်သားဖြစ်တဲ့ကိုရဲရင်ကတင်ဆက်ပေးမှာပါခင်ဗျာ။ရခိုင်တပ်တော် AA ကစစ်တပ်စခန်းတွေကိုတိမ့်ပိုက်လိုက်ပြီးနောက်ချင်းပြည်နယ်ပလောဝစစ်တပ်စခန်းတစ်ခုကစစ်သား150ကျော်ဟာအိန္ဒိယနိုင်ငံဘက်ကိုထွက်ပြေးလာကြတယ်လို့အိန္ဒိယနယ်ခြားဆောင်အာတန်ရိုင်ဖယ်တပ်ကပြောပါတယ်။ထွက်ပြေးလာတဲ့စစ်သားတွေထဲမှာပြင်းပြင်းထန်ထန်ဒဏ်ရာရတဲ့စစ်သားတချို့ပါဝင်လာကြောင်းစစ်ကုပေးနေရတယ်လို့လည်းပြောပါတယ်။သူတို့ဟာမြန်မာဗတ်ချံလူမျိုးစုလက်နက်ကင်တွေရဲ့တိုက်ခိုက်မှုခံခဲ့ရပြီးနောက်အခုလိုအိန္ဒိယနိုင်ငံနဲ့ပြေးဝင်လာကြတာဖြစ်တယ်လို့လဲဆိုပါတယ်။မီဇူရန်ပြည်နယ်ထဲမှာတက်ဆွဲထားတဲ့အာတန်ရိုင်ဖယ်တပ်ကိုမြန်မာဘက်ကစစ်သား151ယောက်ဟာလက်နက်တွေနဲ့ရောက်လာကြတယ်လို့အာတန်ရိုင်ဖယ်တပ်ကအရာရှိတယောက်ရဲ့အပြောကိုကိုးကားပြီးမီဇူရန်သတင်းတွေမှာဖော်ပြထားပါတယ်။လောလောဆယ်မြန်မာစစ်သားတွေကိုအာတန်ရိုင်ဖယ်တပ်စခန်းမှာခေါ်ယူထားပြီးမြန်မာနိုင်ငံဘက်ကိုပြန်ပို့ဖို့စီစဉ်နေတယ်လို့သိရပါဗျ။အိန္ဒိယနိုင်ငံသားရေးဌာနနဲ့မြန်မာစစ်ကောင်စီကြားအဆိုပါကိစ္စကိုဆွေးနွေးနေပြီးရပ်ပိုင်းအတွင်ပြန်ပို့နိုင်လိမ့်မယ်လို့သတင်းတွေမှာဖော်ပြထားပါဗျ။နေဆက်နာကစစ်တပ်စခန်းတွေကိုတော်လှန်ရေးတပ်ဖွဲ့တွေတိုက်ခိုက်ခြင်းကြောင့်အိန္ဒိယဘက်ကိုထွက်ပြေးတဲ့မြန်မာစစ်သားအရေအတွက်ဟာပိုတိုးလာနေတာဖြစ်တယ်လို့အိန္ဒိယရဲတပ်ဖွဲ့ကပြောကြားထားပါဗျ။နိုဝင်ဘာလတုန်းကလည်းအိန္ဒိယနိုင်ငံနဲ့မြန်မာစစ်တပ်ကစစ်သား104ယောက်ဟာအခုလိုပဲဝင်ပြေးလာခဲ့ကြတယ်လို့ဆိုပါတယ်။အိန္ဒိယမြန်မာနယ်စပ်ချင်းပြည်နယ်ပလဝါမြို့နယ်မှာရခိုင်တပ်တော် AA နဲ့စစ်ကောင်စီတပ်ဖွဲ့တို့တိုက်ပွဲပြင်းထန်ခဲ့ပြီးနောက်ဒီဇင်ဘာ29ရက်မှာစစ်ကောင်စီတပ်သား80ကျော်ဟာအိန္ဒိယနိုင်ငံဘက်ချမ်းမီဇိုရန်ပြည်နယ်တဲကိုထွက်ပြေးသွားတယ်လို့ပလဝါဒေသခံတွေကလည်းပြောပါတယ်။2023ခုနှစ်နိုဝင်ဘာလနဲ့ဒီဇင်ဘာလအတွင်းအိန္ဒိယနိုင်ငံမီဇိုရန်ပြည်နယ်ဘက်ချမ်းကို
စစ်ကောင်စီတပ်သားတွေထွက်ပြေးတာ၄ချိန်ရှိခဲ့ပြီလို့လဲဆိုပါတယ်။ရခိုင်တပ်တော် AA ကိုကန့်နဲ့တောင်းလက်နက်ကိုင်တိုင်းဒေသမဟာမိတ်၃ဖွဲ့ပေါင်းပြီး10-29စစ်စင်ရေးစတင်ခဲ့ပြီးနောက်ရှမ်းပြည်နယ်မြောက်ပိုင်းရခိုင်နဲ့ချင်းပြည်နယ်တို့မှာစစ်တပ်နဲ့တိုက်ပွဲတွေပြင်းထန်နေတာဖြစ်ပါတယ်။ပလတ်ဝမြို့ကစစ်ကောင်စီအခြေစိုက်စခန်းခဝဲကုန်းဘျူဟာကုန်းနဲ့အိန္ဒိယမြန်မာနယ်စပ်မှာရှိတဲ့ .389 စစ်စင်ရေးခြေကုပ်စခန်းကို AA ကသိမ်းပိုက်လိုက်တယ်လို့ဒီဇင်ဘာ3ရက်ကမြောက်ပိုင်းမဟာမိတ်၃ဖွဲ့ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။လက်တလောချင်းပြည်နယ်မှာတိုက်ပွဲတွေအရှိန်မြင့်တက်လာတာကြောင့်မကြသေးခင်ရိုက်ပိုင်းတွေအတွင်းအိန္ဒိယဘက်ကိုခေါလုံဝင်ရောက်လာတဲ့စစ်ဆောင်ဦးရေကလည်းတိုးပွားလာနေတာဖြစ်ပါတယ်။ဆက်လက်ပြီးတော့စစ်ကောင်စီစစ်ရှုံးနေပြီလို့ KIO ဥက္ကဋ္ဌနှစ်တကူမိကွန်းမှာပြောတဲ့သတင်းကိုတင်ဆက်ပေးပါမယ်။စစ်ကောင်စီကစစ်ရှုံးနေပြီဖြစ်ပြီးတော့2024ခုနှစ်မှာထူးခြားတဲ့အပြောင်းအလဲတွေဖြစ်လာနိုင်တယ်လို့ကချင်လွတ်မြောက်ရေးအဖွဲ့ KIO ဥက္ကဋ္ဌဘိုးချုပ်ကြီးအန်ဘန်လာကနှစ်တကူမိကွန်းမှာထည့်သွင်းပြောကြားလိုက်ပါတယ်။တနင်္ဂနွေလုံးအတိုင်းအတာနဲ့တော်လိုင်းရင်အင်အားစုတွေနဲ့ပြည်သူလူထုရဲ့ဟန်ချက်ညီတိုက်ခိုက်တော်လှန်မှုကြောင့်စစ်ကောင်စီတပ်ကခံနိုင်ရမရှိတော့ဘဲစစ်ရှုံးနေပြီလို့ဆိုပါတယ်။ဗိုလ်ချုပ်ကြီးအန်ဘန်လာရဲ့ဒီကနေ့ဇန်နဝါရီ1ရက်နေ့ပြောကြားတဲ့နှစ်တကူမေခွန်းမှာတော့2023ခုနှစ်ကတော်လိုင်းရင်တပ်ဖွဲ့တွေရဲ့အောင်မြင်နာတွေထူးခြားပြောင်မြောက်လွန်းပြီးတော့2024ခုနှစ်မှာအပြောင်းအလဲမြင်ရနိုင်တယ်လို့သုံးသပ်ထားတယ်လို့ထည့်သွင်းပြောကြားထားပါတယ်။နှစ်တမိတ်ကုန်းမှာလိုင်းစာမြို့မုံလိုက်ခက်စစ်ဆောင်ပြည်သူတွေကို2023ခုနှစ်အောက်တိုဘာ9ရက်နေ့မှာစစ်ကောင်စီတပ်ကဘုံကျဲတိုက်ခိုက်ခဲ့တဲ့လုပ်ရက်ကလူစိတ်မရှိတဲ့အရင်ဆိုင်လုပ်ရက်ဖြစ်ပြီးတော့ဒီဖြစ်ရက်ကိုပြည်သူတရလုံးကမမေ့လျော့သင့်ပဲအသက်ပေးဝတဲ့ပြည်သူတွေကိုတန်ဖိုးထားလေးစားမယ်အပြင်ကြံရစ်တဲ့မိသားစုဝင်တွေကိုလည်းချက်ချင်းမြစ်တာနဲ့အားပေးလက်တွဲကူညီရမယ်လို့ KIO ဥက္ကဋ္ဌကတိုက်တွန်းထားပါတယ်။စစ်ကောင်စီတပ်အားစစ်ဆောင်ပြည်သူတွေကိုပြစ်မှတ်ထားပြစ်ခတ်တပ်ဖြတ်နေသလိုမြန်မာတနိုင်ငံလုံးမှာရှိတဲ့ပြည်သူတွေကိုလည်းရန်သူလူမျိုးတတ်မှတ်ပြီးတော့တပ်ဖြတ်နေကြောင်းနဲ့တော်လိုင်းခီးမှာပြင်ပန်းဆင်းရဲမှုကိုကြုံတွေ့နိုင်ရတာကြောင့်ဘလို့အခက်ခဲမျိုးကိုမဆိုလက်မြောက်အရှုံးမပေးဘဲကြော်လွားနိုင်ကြမယ်လို့လည်းဆိုပါတယ်လက်ရှိနေတာရောင်ဒီထွက်ခံနည်းဖြစ်တာကြောင့်မှောင်မိုက်တဲ့ပမာဖြစ်ကြောင်းနဲ့အခက်ခဲတဲ့စိန်ခေါ်မှုတွေထိတ်လန့်တုန်လှုပ်ဖွယ်ရအဖြစ်ပြက်တွေကိုစီးလုံးညီညွတ်မှုရှိစွာနဲ့ကြော်ဖြတ်ကြဖို့တိုက်တွန်းထားပါတယ်ခင်ဗျာလောက်ကမျိုးဒေတာခံနေတဲ့နိုင်ငံသားတွေအ мян ဆုံးထွက်ခွာကြဖို့ကိုကန့်ဖွဲ့ MNDAA ထပ်မံတတိပေးတဲ့တရင်ကိုတင်ဆက်ပေးပါမယ်။ရှမ်းပြည်နယ်မြောက်ပိုင်းလောက်ကမျိုးမှာနေထိုင်ကြတဲ့ရဲသားပြည်သူတွေနဲ့နိုင်ငံသားတွေအနေနဲ့အ мян ဆုံးထွက်ခွာသွားကြဖို့ကိုကန့်တက် MNDAA ကထပ်မံတီးပေးလိုက်ပါရစေ။ဒီတရင်ကြောင့်အပြည့်အစုံကိုတော့မြစည်းမရဲ့ဝိုင်းတော်သားဖြစ်တဲ့ကိုရဲရင်ကတင်ဆက်ပေးပါပါခင်ဗျာ။ရှမ်းပြည်နယ်မြောက်ပိုင်းလောက်ကမျိုးမှာနေထိုင်နေကြတဲ့အရဲသားပြည်သူတွေနဲ့နိုင်ငံသားတွေအနေနဲ့အများဆုံးထွက်ခွာသွားကြဖို့ကိုကန့်တက် MNDAA ကထပ်မံအသိပေးလိုက်ပါတယ်စစ်ကောင်စီတပ်ဖွဲ့တွေကပြည်သူတွေရဲ့အသက်အန္တရာယ်ကိုဂရုမစိုက်ပဲအရဲသားတွေရဲ့နေအိမ်တွေကိုလေကြောင်းဖြင့်ပိတ်ခတ်ခြင်းလက်နက်ကြီးများဖြင့်တိုက်ခိုက်ခြင်းကြောင့်ပြည်သူအများအများတိုက်ဆုံခြင်းနဲ့ဒဏ်ရာရခြင်းများဖြစ်ပေါ်ခဲ့ရကြောင်းလေကြောင်းကနေတိုက်ခိုက်နေတာကြောင့်လောက်ကင်မြို့အတွင်းတိုက်ပွဲတွေပြင်းထန်နေသလိုလုံခြုံရေးစိုးရိမ်ရတာကြောင့်ပေးလို့ရကိုအများဆုံးပြောင်းရွှေ့ထွက်ခွာဖို့ ਨੇ နိုင်ငံသားတွေအနေနဲ့လည်း MNDAA ရဲ့တက်ဆိုင်ရန်ဌာနတွေကိုဆက်သွယ်ပြီးတရားဝင်လမ်းကြောင်းကနေနေရပြန်ကြဖို့ဒီဇင်ဘာ30ရက်နေ့မှာတတိပေးကြေညာလိုက်တာဖြစ်ပါတယ်။လက်ရှိချိန်မှာလောက်ကင်ဒေသတွင်းမှာရှိတဲ့စစ်ကောင်စီတပ်ဖွဲ့အကျဉ်းချံများနဲ့စစ်တပ်လောက်ခံကိုကန့်ပြည်သူစစ်အဖွဲ့တို့ကပေကတ်ကောင်းပါပြီးတုံ့ပြန်တိုက်ခိုက်နေခြင်းကြောင့်လောက်ကင်မှာတိုက်ပွဲများလေကြောင်းတိုက်ခိုက်ဘုံကျဲမှုများအချိန်မရွေးဖြစ်ပွားလာနိုင်ကြောင်း MNDAA ကအသိပေးထားပါတယ်။ဒါပြင် MNDAA တပ်ဖွဲ့ကကြားပြန့်လုပ်ငန်းလုပ်ကင်နေသူတွေကိုတရုတ်နိုင်ငံနဲ့အတူပူးပေါင်းဖမ်းဆီးသွားမှာဖြစ်ပြီးဒေသအတွင်းနေထိုင်နေတဲ့ကြားပြန့်လုပ်ငန်းရှင်တွေအနေနဲ့ပြစ်မှုဝန်ခံပြီးဖမ်းဆီးခံကြဖို့လည်းတိုက်တွန်းထားပါတယ်။တရုတ်အစိုးရကလည်းလောက်ကင်မြို့မှာရှိနေတဲ့တရုတ်နိုင်ငံသားတွေကိုအများဆုံးပျောက်ရွှေ့ဖို့ဒီဇင်ဘာ28ရက်ကတိုက်တွန်းထားပါတယ်။မြန်မာစစ်တပ်ဟာအာဏာသိမ်းမှုနောက်ပိုင်းအကြီးအမားဆုံးစစ်မြေပြင်စိန်ခေါ်မှုအဖြစ်မြန်မာနိုင်ငံမြောက်ပိုင်းမှာမြောက်ပိုင်းမဟာမိတ်အဖွဲ့ရဲ့တိုက်ခိုက်မှုတွေကိုရင်ဆိုင်နေရပြီးအင်းနီးချင်းတရုတ်နိုင်ငံကိုစိုးရိမ်မှုတွေဖြစ်စေခဲ့ပါတယ်။ဒီဇင်ဘာ25ရက်ကလောက်ကင်မြို့တဲကိုလက်နက်ကြီးကြားလို့တေဆုံသူတွေတဲတရုတ်နိုင်ငံသားတချို့ပါဝင်တဲ့အပေါ်တရုတ်နိုင်ငံရဲ့သဘောထားကိုသတင်းစာရှင်းလင်းပွဲမှာသတင်းထောက်တွေကမေးခွန်းထုတ်ခဲ့ကြပါတယ်။တရုတ်နိုင်ငံသားရေးဝန်ကြီးဌာနအနေနဲ့လောက်ကင်မှာဖြစ်ပွားနေတဲ့တိုက်ပွဲများကိုမျက်ခြေမပြတ်စောင့်ကြည့်နေပြီးတရုတ်နိုင်ငံသားများထိခိုက်မှုများနဲ့ပတ်သက်ပြီးမြန်မာဘက်ကကန့်ကွက်ချက်များပေးပို့ထားကြောင်းနှစ်ဖက်စလုံးအနေနဲ့တရုတ်နိုင်ငံသားများကို
ထိခိုက်မှုမရှိစေရေးနဲ့လုံခြုံရေးအတွက်တိုက်ခိုက်မှုများရပ်ဆိုင်းရန်တိုက်တွန်းကြောင်းတရုတ်နိုင်ငံကြားရေးဝန်ကြီးဌာနရဲ့ပြောခွင့်ရပုဂ္ဂိုလ်မောင်နှင်းကဒီဇင်ဘာ29ရက်မှာထုတ်ဖော်ပြောဆိုထားပါတယ်။မြန်မာနိုင်ငံမြောက်ပိုင်းကအဖွဲ့အစည်းတွေအနေနဲ့တိုက်ခိုက်တာကိုချက်ချင်းရပ်ပြီးမြန်မာနိုင်ငံကတရုတ်စီမံကိန်းတွေနဲ့တရုတ်လူမျိုးတွေရဲ့လုံခြုံရေးအန္တရာယ်ကင်းရေးအတွက်တိတိကျကျဆောင်ရွက်ဖို့နဲ့တရုတ်နိုင်ငံသားတွေရဲ့အသက်အိုးအိမ်နဲ့လုံခြုံရေးကိုထိခိုက်စေမဲ့ကိစ္စတွေထပ်မဖြစ်စေရေးကိုတာဝန်ယူလှုံ့ဆော်ပေးဖို့တရုတ်အစိုးရကထပ်မံတိုက်တွန်းထားပါတယ်။တရုတ်နိုင်ငံဟာကုမင်းမျိုးမှာစစ်ကောင်စီနဲ့မြောက်ပိုင်းမဟာမိတ်သုံးဖွဲ့ကိုငြင်းချမ်းရေးဆွေးနွေးဖို့စိတ်ဆက်ညီနိုင်ပေးခဲ့ရာနှစ်ကြိမ်တိုင်တွေ့ဆုံပေးခဲ့ပြီးမဲ့မြေပြင်မှာတော့တိုက်ပွဲတွေဆက်ရှိနေသေးတာဖြစ်ပါတယ်ဆက်လက်ပြီးတော့တနင်္လာရီဘက်ကတရင်နဲ့ဆက်ချင်ပါတယ်တနင်္လာရီမှာခမာယ961 gate ကိုတိုက်ခိုက်ခံရပြီးတဲ့နောက်လက်နက်ကြီးနဲ့ပစ်တာကြောင့်နေရင်ချို့ပျက်စီးတဲ့တဲ့မှာတနင်္လာရီမြို့နယ်ညောင်ပင်ကွင်းကျေးရွာကချင်းမြန်တရင်ခမာယ961စစ်စေးရေး gate ဟာမနေ့ညကတိုက်ခိုက်ခံရပြီးတဲ့နောက်စစ်ကောင်စီကလက်နက်ကြီးနဲ့ပြန်လည်ပစ်ခတ်ရာအရက်သားနေရင်ချို့ထိခိုက်ပျက်စီးခဲ့ပါတယ်ခမာယ961စစ်စေးဂိတ်ကိုပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကမနေ့ည2023ခုနှစ်ဒီဇင်ဘာ31ရက်နေ့ည12နာရီမှာပစ်ခတ်တိုက်ခိုက်ခဲ့တယ်လို့သိရပါတယ်။စစ်ကောင်စီကလည်းနဲ့ကြီးနဲ့ပြန်လည်ပစ်ခတ်ရာညောင်ပင်ကွင်းကျေးရွာကနေအိမ်နှလုံးပျက်စီးသွားတယ်လို့ဒေသခံအမျိုးသမီးတဦးကပြောပါတယ်။ခမာယ961ကလည်းနဲ့ကြီး6ကြိမ်ပစ်ခတ်တာဖြစ်ပြီးရွာလယ်မှာရှိတဲ့ပြည်တော်အိမ်တစ်လုံးနဲ့တိုက်အိမ်တစ်လုံးပေါ်ကိုလည်းနဲ့ကြီးကြီးကြောက်ရောက်ခဲ့ကခေါမှုနဲ့အိမ်အတွင်းပိုင်းပျက်စီးသွားတယ်လို့ဒေသခံတွေစီကသိရပါတယ်။ခမာ961တရင်နဲ့ညောင်ပင်ကွင်းရွာဟာနှစ်မိုင်ခန့်သာကွာဝေးပြီးစစ်ကောင်စီကရန်တမ်းပစ်ခတ်တာလို့ဒေသခံတွေကဆိုပါတယ်။ပြည်သူ့ကာကွယ်တပ်ဖွဲ့ရဲ့တိုက်ခိုက်မှုကြောင့်စစ်ကောင်စီဘက်ကအထိကိတ်ကြာဆုံးကိုတော့လက်ရှိချိန်ထိမသိရှိရသေးပါဘူး။နေနိုင်မျိုးနဲ့ပြည်သူ့ကာကွယ်တပ်ဖွဲ့ကလည်းဇန်နဝါရီလ1ရက်နေ့နေ့လယ်အထိသတင်းထုတ်ပြန်တာမရှိသေးပါဘူး။လက်ရှိမှာစစ်ကောင်စီကလက်နက်လူအင်အားများဖြည့်တင်းနေသလိုတော်လိုင်းအင်အားစုတွေကလည်းလိုအပ်တဲ့စစ်ရေးပြည်စင်မှုတွေဆောင်ရွက်ထားတာဖြစ်ပြီးတော့တိုက်ပွဲအချိန်တွေအချိန်မရွေးဖြစ်ပွားနိုင်တယ်လို့တနင်္လာရီမြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့ကဒီဇင်ဘာ26ရက်နေ့မှာအသိပေးထားပါတယ်။ခီးသွွားပြည်သူတွေသတိပြုသွားလာကြဖို့ကိုလည်းဆက်လက်သတိပေးထားပါတယ်။တနင်္လာရီမြို့နယ်ကိုစစ်ကောင်စီက2023ခုနှစ်ဖေဖော်ဝါရီကစပြီးတော့စစ်အုပ်ချုပ်ရေးကြေညာထားလည်းဖြစ်ပါတယ်ခင်ဗျာ။ဒါကတော့ပြည်တွင်းသတင်းတွေကိုတင်ဆက်ပေးကြတာပါ။ဆက်လက်ပြီးနိုင်ငံတကာသတင်းတွေကိုတင်ဆက်ပေးပါမယ်။ဒီသတင်းကြောင်းအပြည့်အစုံကိုတော့ကိုနေမောင်ကတင်ဆက်ပေးမှာဖြစ်ပါတယ်။ဖြစ်လာနိုင်တဲ့စစ်ပွဲတွေပြင်ဆင်ဖို့မြောက်ကိုရီးယားစစ်တပ်ကိုကင်ဂျုံအန်အမိန့်ပေးလိုက်တဲ့သတင်းကိုတင်ဆက်ပေးပါမယ်။ဆိုးကိုနျူကလ িয়ার ချင်းချောက်ပြောဆိုမှုတွေနဲ့အတူအချိန်မီဖြစ်လာနိုင်တဲ့စစ်ပွဲတွေပြင်ဆင်ထားဖို့စစ်တပ်ကိုမြောက်ကိုရီးယားခေါင်းဆောင်ကင်ဂျုံအန်ကအမိန့်ပေးလိုက်ကြောင်းဒီဇင်ဘာလ31ရက်တနင်္ဂနွေနေ့မှာနိုင်ငံပိုင်မီဒီယာကပြောကြားလိုက်ပါတယ်။ကင်ဂျိုအန်ဟာလာမယ့်2024ခုနှစ်အတွက်စီးပွားရေးနိုင်ငံရေးနဲ့စီးရင်မူဝါဒတွေကိုဆုံးဖြတ်ပေးခဲ့တဲ့9ရက်ကြာနှစ်ကုန်ပါတီအစည်းအဝေးရဲ့ရှေ့လျားနဲ့မင်းကုန်းအတွင်းအမေရိကန်ကိုပြစ်တင်ရှုတ်ချခဲ့ပါတယ်။နောက်ထပ်ထောက်လှမ်းရေးဂျိုးတု3လုံးပြစ်လွတ်ဖို့ drone တွေထုတ်လွှတ်ဖို့အပါအဝင် electronic စစ်စင်ရေးစွမ်းရည်ကိုမြှင့်တင်ဖို့နဲ့ nuclear ဒုံးကျည်တပ်ဖွဲ့တွေကိုအင်အားဖြည့်ဖို့စတဲ့လာမယ့်နှစ်အတွက်စီးရေးတိုးမြင့်မှုအစီအစဉ်တွေကိုထုတ်ပြန်ကြေညာခဲ့တယ်လို့ကိုရီးယားဗဟိုသတင်းအေဂျင်စီ KCNA ကပြောကြားခဲ့ပါတယ်ဒီနှစ်ကုန်ပိုင်းမှာပျုံယန်းကသူ့ရဲ့ပထမဆုံးကင်းထောက်ဂျိုရုကိုအောင်မြင်စွာလွှတ်တင်နိုင်ခဲ့တယ်လို့ဖွဲ့စည်းပုံအခြေခံဥပဒေမှာနျူကလ িয়ার နိုင်ငံအဖြစ်တည်ဝင်ပြင်ဆင်နိုင်ခဲ့ပြီးသူ့ရဲ့အဆင့်အမြင့်ဆုံးတိုက်ချင်းပြစ်ဒုံးကျည်ကိုစမ်းသပ်ပစ်ခတ်နိုင်ခဲ့ပါတယ်မြစီမာ News Hour မြစီမာသတင်းအစီအစဉ်ကိုတင်ဆက်ပေးခဲ့တာပါကြည့်ရှုအားပေးကြတဲ့ပရိသတ်များအားလုံးကိုကျေးဇူးအထူးတင်ရှိပါတယ်မင်္ဂလာရှိတဲ့နှစ်သက်မှာစိတ်သက်လူသက်နဲ့ဖက်ဆစ်စစ်တပ်ကိုအမြင့်ဖြတ်နိုင်ကြပါစေလို့ဆုမကောင်းတောင်းလိုက်ပါရစေ။ကျွန်တော်ခန့်ရီပါ။